မင်္ဂလာညချမ်းလေးပါခင်ဗျာမိတ်မြန်မာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာဧကမင်းရဲ့မပဲဝါရဲ့တောက်ခေါက်တန်းဆိုဇာတ်လမ်းလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ family မြန်မာ channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာဖွဲ့ဇာတ်လမ်းတွေပရလောကဇာတ်လမ်းတွေနဲ့ပညာပေးဇာတ်လမ်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် Family မြန်မာ channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာ Hey ကြားပြီလားဘာကြားလာလို့လဲရွာတောင်ပိုင်းကအေးစိတ်မွေးတဲ့ကလေးကနှာခမ်းကွက်ကြီးပါလာလို့အထူးဆန်းဖြစ်နေကြတာတောင်းနှောင်းကလည်းပြူပြီးထွက်နေလို့ဘလူးလေးလို့ပြောနေကြတယ်ခလေးကအသက်ရောပါလာသေးလားအသေးလေးမွေးလို့ပေါ့ဟဲ့မွေးမွေးချင်းသွားတယ်ပါလာလို့လူတွေလက်နေကြတာဟဲ့ဒီကိစ္စကိုညံ့ညွတ်မသိစင်နေအောင်တော့အခုညံ့ညွတ်ပါမလဲအေးဘူးနင့်အတော်လေးဖဲသွားလဲစောစောကခြံဝါမှာတွေ့လိုက်တယ်ဘယ်ဘက်ထွက်သွားလဲမသိဘူးဖိုက်က9လကျော်လို့6လတွေကိုရောက်နေပြီတယောက်တည်းရှောက်မသွားနဲ့ပြောတာမရဘူးလေအမကြီးဖြစ်တဲ့ဒေါ်တင်လှနဲ့အမဝန်ခွဲဆွဆွမော်တို့ကကိုဝင်တဲ့ညွညွကိုမမြင်တာကြောင့်ဒေါ်တင်လှရဲ့တမီးကြီးအေဖူကိုမေးလိုက်တယ်အဲ့ဒီမှာညွညွတယောက်ရွာထဲကိုထွက်လာရင်းနဲ့နှာခမ်းကွက်တဲ့ကလေးတဲ့ရင်ကိုကြားလိုက်ရတယ်မအေးဘယ်သွားမလို့လဲငါညမဝန်ခွဲဖိုက်နာတာဗာကြီးတဲ့ကလေးမွေးတာနှာခမ်းကွယ်တွားတွေကပြုတ်ပြီးထွက်နေလို့ငါသွားကြည့်အောင်မေးညှိလိုက်မလားအေးလိုက်မယ်မွေးစားကလေးမှာအခုလိုပါတာတခါမှမမြင်ဘူးလက်ကြည့်အောင်မယ်ဟဲ့နေပါဦးနင်းသွားလို့မဖြစ်ဘူးနဲ့တူရင်တော့ဟင်ဘာလို့မဖြစ်ရမှာလဲညီကပိုက်ကြီးပိုက်ပြင်းနဲ့ကလေးကမွေးတော့မှာမဟုတ်လားအိုးမွေးမွေးအေးငါလိုက်ကြည့်မယ်ညွန့်ညွန့်တယောက်မအေးနဲ့တူနှက်ခမ်းခွက်ကလေးအသေးမွေးတဲ့အိမ်ကိုရောက်ခဲ့တယ်သူတို့ရောက်တဲ့ချိန်မှာပဲမွေးကင်စားကလေးရဲ့အဖြစ်ကိုမမြင်ရတော့ဘူးအသေးလေးမွေးတဲ့အတွက်သွားမြုပ်လိုက်ပြီလို့သိရတယ်ညို့လေမအေးကိုမဆောင်းတော့ပဲနဲ့တယောက်ထည့်ပြန်ခဲ့တယ်။မကြခင်မှာပဲအိမ်ကိုရောက်လာတယ်။ညို့ညို့အိမ်ကိုပြန်ရောက်တော့အမကြီးကရက်ကော်ထဲမှာရှောက်သွားနေတဲ့အတွက်စုညံပုံညံလှုပ်တယ်။ညို့ညို့လေဘာမှပြန်ပြောမနေပဲနဲ့အိမ်ကိုတက်ခဲ့တယ်။ပထမအဦးဆုံးတောက်သမီးဟုဖြစ်တာရောက်ကိုဝင်တစ်ခုခုဖြစ်သွားမှာမိသားစုတွေအားလုံးကစိုးရင်ပူနေကြတယ်။ညို့ညို့ရဲ့စိတ်ထဲမှာအားလုံးကအကဲပူတယ်လို့ထင်တာကြောင့်အိမ်သားတွေလက်တာနဲ့သွားချင်ရအောင်လျှောက်သွားတယ်။အခုအသွားကောင်းတာကြောင့်မျက်လုံးထဲမှာနှာခမ်းကွဲနေတဲ့ကလေးတန်းကိုအချိန်ပြည့်မြင်အောင်နေတယ်။တကယ်လို့သူ့ကလေးသာနှာခမ်းကွဲနေမယ်ဆိုပါကမတွေးဝင်စရာပဲ။စိုးရိမ်မှုအတွေ့ကစိတ်ထဲမှာဖျောက်လို့မရဘူး။အဲ့ရတဲ့ဝင်လို့အိမ်မောကြတဲ့အခါမှာတော့နှာခမ်းကွဲတဲ့ကလေးရဲ့ပုံရိပ်တွေကဝင်ရောက်နေရယူလာတယ်။စားလေအဲ့ဒီတွေ၊သွားလေအဲ့ဒီတွေနဲ့ဘသူ့ကိုမှလည်းမပြောဝမ်းပိုက်ထဲကမွေးလာမယ့်ကလေးကိုအင်ကချိုးတက်လာမှကိုအစိုးရင်ကြီးစိုးရင်နေခဲ့တယ်။ဒီလိုနဲ့တရက်ပီတရက်ကုံဆုံးခဲ့တယ်။မွေးရဲ့ဖွားရဲ့စိတ်ဓာတ်ကြောင့်တမီးတစ်ယောက်မွေးခဲ့တယ်။ဒါပေမဲ့လည်းညွညွရဲ့ဆန္ဒမပြေဝခဲ့ဘူး။ညွညွကိုမွေးပြီးတဲ့လက်တယ်နဲ့အမေအမကြီးတို့လည်းကလေးကိုမြင်ပြီးတော့မျိုးလုံးပြူသွားကြတယ်။အိုးကလေးကနှာခမ်းကွဲလေးပါလား။ဒါကြောင့်မိခင်ဖြစ်သူကမပြဘဲနဲ့တနေရာမှာဖောက်ထားလိုက်တယ်။နှာခမ်းကွက်ကအတော်ဆိုးတာနှာခေါင်းအောက်ကနေပြီးတော့အာခေါင်းထိကို꿰နေတာမွေးပြီးတဲ့တရက်ထိမိခင်ကိုပေးမပြဘူးညွန့်ညွန့်ကခလေးမွေးပြီးကတည်းကခလေးငိုတယ်မကြားတာကြောင့်မိခင်ဖြစ်သူကိုခလေးကငိုတယ်လည်းမကြားရဘူးကျမခလေးကအသက်မှပါရလားအိုးခလေးကအသက်ရှင်နေပါလေအားနေနေလို့ခဏခွဲထားတာရုတ်တရက်ဆိုတော့ဗစက်ထဲမှာရှိတာကိုပြောလိုက်တယ်ယုံမယုံတော့မသိဘူးမိခင်ဖြစ်သူလည်းမိသည့်အချိန်ထိညာပြောနေရမှာကိုမစင်းစားဝင်မှုအမေမှန်ပြောပါနော်ခလေးကိုရင်ကတွေချို့ရွနေရလားညီအီပေါပေါရှာတွေရှောက်တွင်းနေတယ်တော်ပါသေးတယ်ကျမရဲ့မွေးတဲ့ကလေးနှာခမ်းကွက်လေးဖြစ်နေမှာစိုးရင်နာညီဟိုတလောကမွေးတဲ့နှာခမ်းကွက်ကလေးကိုတွားကြည့်ကြသေးလားအင်းတွားကြည့်မိလို့သူ့လိုမွေးမလာပါစေနဲ့လို့အချိန်နဲ့မှဆုတောင်းနေရတာကဲအီတကယ်လို့ညီးမွေးတဲ့ကလေးကကိုလက်အိမ်ကချိုးတက်လာရင်စိတ်ထဲမှာဘလို့နေမလဲဒါကတော့အမေရေ
မွေးပြီးမှတော့ချစ်ရတော့မှာပဲညညကကိုရင်ကချိုးရင်းလာရင်ချစ်ပါမယ်လို့ဆိုတာကြောင့်နောက်နေမှာပဲမဝင့်မရင်နဲ့ကလေးကိုယူလာတယ်စိတ်မကောင်းမဖြစ်နဲ့တမီးတမီးရဲ့ကလေးကတမီးရဲ့စိတ်အဆွေလမ်းကြောင့်နှက်ခမ်းကကွဲပြီးပါလာတယ်ကိုဝင်သေးဆိုတာအနိဋ္ဌယုံတွေကိုမကြည့်ရဘူးတမီးတမီးတွားကြည့်ခဲ့လို့တစ်ချိန်လုံးစိတ်ဆွဲပြီးတော့အခုလိုအဖြစ်မျိုးမွေးလာရတာမိခင်ဖြစ်သူကတမီးစိတ်အလွန်ကြောင့်မထိခိုက်စေရန်သတိပေးစကားတွေပြောပြတယ်ညွန့်ညွန့်ကလည်းမစင်မစင်ဆက်စမှုတွေကြောင့်အခုလိုဖြစ်ဆိုမျိုးတွေမွေးလာရတာလို့ဆိုပြီးတော့ဖြေသိမ့်နေလိုက်တယ်ကလေးကိုနှုတ်တိုက်လို့မရဘူးနှုတ်သီးကောင်းကငုံလို့မရဘူးအော်ငိုတယ်ကလေးငိုတန်ကဆူရှာရှာမရှိဘဲနဲ့ရှာတတအတန်အော်တာထွက်တယ်ဒီလိုနဲ့နှုတ်တိုက်လို့မရတော့ဘဲနဲ့ဇွန်းနဲ့သာခတ်ပြီးနေနေချင်းလောင်းချပေးမှသာနှုတ်ကပါစက်တွေငုံဝင်နေအဲ့နောက်မှာတော့တခန်းကွဲနဲ့မွေးလာတဲ့ကလေးမလေးကိုတနင်းကနေတမီဖြစ်လို့အေးအေးညုံလို့အမိပေးလိုက်တယ်အေးညုံကအသက်ကလေးကတဖြည်းဖြည်းနဲ့ကြီးလာတယ်ကိုရင်ကချွေရင်းနေပြီမဲ့စိတ်သက်ကတော့ကြကြင်မရှိဘူးကလေးတွေကစားရငင်းကြခုံကြဩကြဟိတ်ကြထွက်လာသမျှအားလုံးထက်မပြီမသားနှကောင်းတန်ကြီးကသာလွှမ်းမိုးနေတယ်နှကန်းကွဲကအာကောင်တိရောက်နေတာကြောင့်သူပြောသမျှကိုတချို့ကလူကြီးတွေကမသိကြဘူးကလေးတွေကလည်းနားမလည်ကြဘူးသူနဲ့အနီးကပေါင်းသူတငယ်ချင်းတွေမိဘအဖိုးအဖွားတွေသာသူ့ရဲ့ပြောဆိုကိုတဘောပေါက်ပြီးတော့အတိတ်ပဲပေါ်နိုင်ကြတယ်။ကြောင်းထားချင်းရောက်တော့နှက်ခမ်းခွဲကြောင့်မိဘတွေကလည်းကြောင်းကိုမပို့တယ်လို့သူကိုယ်တိုင်ကလည်းကြောင်းမသွားချင်ဘူး။သူ့အသက်10နှစ်ရောက်မှာတော့နှက်ခမ်းခွဲကိုကူတာပေးမယ်ဆရာတယောက်နဲ့ကြုံလိုက်ရတယ်။ဆရာကတော့ဆေးပညာဖွဲ့ရဆရာမဟုတ်ဘူး။အကွဲအရှတွေကိုခွဲစိတ်ကူတာနိုင်တဲ့ကျွမ်းကျင်ဆရာတယောက်ဖြစ်တယ်။နှက်ခမ်းနှစ်ဖက်ကိုလှိဖြတ်ပြီးတော့ပြန်ပြီးတော့တွဲချုပ်ပေးလိုက်တယ်။နှက်ခမ်းခွဲကိုသာချုပ်ပြီးတော့အာကောင်ကွဲတဲ့နေရာကိုတော့မချုပ်နိုင်ဘူးတလာတွင်းမှာပဲနှကန်းကွဲကပြန်ဆက်သွားတယ်အမရုပ်ကတော့ပေါင်းနေတယ်အာကောင်ကွဲကတော့ကွဲရဲ့ပင်ရှိသေးတာကြောင့်စကားပြောလိုက်တိုင်းနှကောင်းတန်ကဆူဆူဝါပေါင်းနေတယ်ဒီလိုနဲ့ပဲအသက်18နှစ်အရွယ်ကိုရောက်ခဲ့ပြီနှကန်းကွဲတာမရှိပါကရုပ်ရည်ကကြည့်ပေါ်ရှိပေါ်ရှိတယ်ခန္ဓာကိုယ်ချုပ်ပေါက်ကလည်းအသင့်အထင်ကြည့်ပေါ်ရှိပေါ်ရှိတယ်ရက်ထဲရွာထဲမှာရေးစားပေါ်တဲ့မင်းကလေးတွေမှာတယောက်ပါဝင်ဖြစ်တာကတော့စိတ်ဝင်စားဝယ်ကောင်းတယ်။မိဘတွေကရေးစားတယောက်ပြီးတယောက်ထားနေတဲ့အတွက်ဆုံးပါတယ်။ပြောမရရင်တော့ဘိုက်ခေါက်ကိုဆွဲတယ်။ညီကိုညီတန်ကြည့်စမ်း။စကားပြောတော့လေးလုံးကမကွဲဘူး။နှက်ခမ်းကလည်းကြည့်ရဆိုးသေးတယ်။ညီကိုဘသူကတားမမှတ်မရမမှတ်ယူမှလဲ။အိုးအမေတို့ကလည်းအမေတို့မျက်စိမှာအယုတ်ဆုံးနေပြီမဲ့ကျမကိုချောတဲ့ထင်ပြီးတော့သဘောကျနေတဲ့ကောင်လေးတွေအများကြီးပါ။ဟဲ့တောက်ယူမှဘသူကမြောက်ပေးနေလို့မြောက်နေလည်းမသိဘူး။နင်တနေ့တော့ဒုက္ခရောက်လိမ့်မယ်။မိဘဆွေမျိုးသားချင်းတွေကလည်းစူဆဲပြောဆိုလို့မနိုင်ရကြောင်းလှုပ်ထားလိုက်တယ်။အဲ့လိုလှုပ်ထားပြီးမဲ့အေးအေးညွန့်တယောက်ရီးစားတယောက်ပြီးတယောက်ထားတယ်မျက်နှာများတယ်။အများဆိုရင်တလို့ပန်းကောင်းအညွတ်ကျွဖြစ်တဲ့တဲ့တော့မထွက်ခဲ့ဘူး။ဖြစ်လည်းမဖြစ်ခဲ့ဘူး။တရက်မှာတော့မိခင်ဖြစ်သူကတရင်တစ်ခုကြာလို့တမီးဖြစ်သူကိုခေါ်မိတယ်။ဟဲ့အေးအေးညွန့်နင်ရွာတောင်မိုက်ဘက်ကစိုးဝင်းဆိုတဲ့ကောင်လေးနဲ့ကြိုက်နေရဆိုဟုတ်တယ်လေဟဲ့အဲ့ဒီကောင်ကရုပ်ကလည်းလူကျော်နင်ကိုအတီကျယူမယ်လို့ထင်လို့လားအိုးသူကတမီးကိုချစ်ပါတယ်ကြိုက်ပါတယ်လို့ပြောလာတာဟဲ့နယ်လက်ဘိန်းတုံးကောင်မဟိုကနင်ကိုမကြခင်ထားခဲ့မှာသူများမြောက်ပေးတိုင်းမြောက်နေတယ်အဲ့ဒီကောင်လေးကရုပ်သာဖြောင်းတာလက်ကြောတင်းအောင်လုပ်တဲ့ကောင်မဟုတ်ဘူးမိဘတွေကလေသမားတွေသူကလေတစည်းနဲ့ချောင်းညိုချောင်းညိုကိုပိုက်တလက်နဲ့ငါးရှာနေတာ။အိုးသူ့ဝါသနာပါတာသူလုပ်တာပဲလက်ကြောမတင်ဘူးဖြစ်ရောလား။နင်ကတော့စိုးဝင်းရဲ့မိုက်မိနေပြီ။သူမဖြတ်ခင်နင်ကစဖြတ်တော့ညီကိုယူမယ်လို့ငါမထင်ဘူး။အမေတို့ဖွားတို့ကလည်းကိုယ်စိတ်နဲ့နှိုင်းပြီးတော့ရှောက်ပြောနေတယ်။သူကတမီးကိုပဲယူမှာတဲ့။မဖြစ်ဘူးနော်။နင်ကိုနင်ကြီးမရှိတဲ့30မျိုးကိုပို့ထားမှဖြစ်မယ်။မတော်ဘူးမတော်ဘူး။ကိုစိုးဝင်းနဲ့ဝေးမဲ့ဘယ်နေရာမှဘယ်မျိုးကိုမှမတော်ဘူး။အဲစကားဆုံးတော့ဒွန်ညွန့်ညွန့်ရဲ့လက်ကအေးအေးညွန့်ရဲ့ခေါင်းပေါ်ကိုဒိန်ငနဲ့ကျသွားတယ်။အာနာလိုက်တာတကယ်ပဲအမေကအကျဉ်းနာကိုမရှိဘူးခေါင်းကိုခေါက်လိုက်တာများမိကိုပွင့်ရောအေးငါခောက်တာကနာယုံနာတာနင်တောက်ယူထားပြီးတော့ဒူးနိုင်မျက်ရည်မတော့ရအောင်တားနေတာအဲ့လိုအကြောင်းမျိုးစုံမဖြစ်နိုင်ကြအောင်ပြောပြီးတော့တားပြီးမယ်လေအေးညွန့်တယောက်စက်ကုန်းနဲ့အရွယ်ကိုရောက်လာတော့လူကြီးတွေကမဖြစ်နိုင်ဘူးလို့ထင်လို့တားနေရကနေ
စိုးဝင်းနဲ့လိုက်ပြေးသွားတယ်လူကြီးတွေတားနေတဲ့ကြားကမထင်မှတ်ပဲလိုက်ပြေးသွားတဲ့အတွက်လက်လျှော့လိုက်ရတယ်လင်နောက်ကိုကိုရလိုက်ပြေးသွားပြီးတပတ်အတွင်းမှာပဲဥထင်ကျော်နဲ့ဒေါ်ညွန့်ညွန့်ထံကိုကိုစိုးဝင်းနဲ့မအေးညွန့်တို့လင်များလာပြန်အကြတယ်ဘုံကြီးငါးပါးဆုံးကပ်ပြီးတဲ့နောက်ဖိတ်ကြားထားသူတွေကိုအိုက်ခံကြွေးမွေးပြီးတော့နှစ်ဖက်လူကြီးတွေရဲ့အတိမတ်ပြုတ်မင်္ဂလာပေါ်လီဖြစ်သွားတယ်။ဦးထင်ကျော်တို့ကတော့အေးအေးညွန့်တို့ကိုပြန်လက်ခံပြီးတော့အိမ်မှာပဲထားခဲ့တယ်။တနေ့ခန့်ကျတော့ခြံရင်းမှာပဲချင်းဘက်မှာအိမ်လေးတစ်လုံးကိုဆောက်လုပ်ပေးပြီးနေစေတယ်။ဇော်ဝင်းကဦးထင်ကျော်တို့လေယာဉ်လဲဝင်မလို့ဘူး။သူ့မိဘတွေရဲ့လေမာလဲဝင်မလို့ဘူး။လေတစည်းနဲ့ကွန်တလက်ယူပြီးတော့မိုးလင်းမိုးချုပ်ငါးဖန်ထွက်လိရှိတယ်။ရွာရဲ့ဘေးမှာချောင်းကကပ်ပြီးစီးစင်းနေတာ။ဒါကြောင့်ငရက်ငပန်းငခုငချင်းငခုံမှစားတဲ့ငါးမျိုးစုံဖန်ယူရရှိတယ်။ရွာသားတော်တော်များများကတော့လေယာလောက်ကိုသာစောက်ချလောက်ကြတယ်။ငါးရှာသူကနေတယ်။ဒါကြောင့်မေငါးဖန်ဝါဒနာပါတဲ့စုံဝင်အတွက်ရှာလို့မကုန်နိုင်တဲ့ငါးရှာကွန်ကြီးဖြစ်နေတယ်။စုံဝင်တယောက်ငါးရှာထွက်ပြီးမေအေးညွန်းကတော့အိမ်မှာပဲရင်းနှီးတော့စကားပြောပြပဲ။ဘာမှမလုပ်ရပဲထားတယ်။ကိုစုံဝင်တော့ငါးရှာမထွက်ခင်ရေခတ်ပြီးတော့အောင်တော့ပြီးတော့အိမ်မှာစီရကျက်တူကြီးရကုန်းနေပြီဝယ်ပြီးသွားအောင်အေးလူလာစင်သားအောင်ငါတခါလေးဝယ်ပြီးထားခဲ့မယ်အော်မေယုတ်တိလက်မရှိတော့ဘူးနော်ဝယ်ခဲ့အောင်ဟင်းစာကတော့ညကကုန်ပြပြီးပြင်လာကလေးကမယောင်မနဲ့မနဲ့ဟင်းရအတွက်ဖိထားတာငါတွေရှိတယ်ငါစားရတာကိုညင်းငွေလိုက်တော့အသီးနဲ့ဝယ်ပြီးခဲ့တယ်လမ်းမှာဝတ်တာအမေသားတယ်နဲ့ကြုံရင်လဲဝယ်လာတတ်တယ်အေးညွန့်ကတော့ဘယ်သောခါမှဈေးထွက်မဝယ်ခိုင်းဘူးကလေးတွေကိုခိုင်းနိုင်တဲ့အရွယ်ရောက်ပေမဲ့သူ့ကိုယ်တိုင်ဝင်ဝချမ်းပေးတယ်။ဒီလိုမှသာသူစိတ်တိုင်းကြတာ။အိနီနာကျင်းတွေကရောမိဘတွေကပါအထင်နဲ့မြင်တလွဲဖြစ်နေလို့အံ့ဩနေကြတယ်။ငါတို့သမီးလင်ရကန်ကောင်းတာပဲလို့ကြိတ်ပြီးဝမ်းသာနေကြတယ်။မကြခင်ပြက်သွားမှာပဲလို့ထင်ကြပေမဲ့ကလေးနှစ်ယောက်ဝင်ရနေပြီ။လောက်ကင်ကျွေးမွေးမပြတ်ဇနီးဖြစ်သူကိုလည်းပင်ပင်ပန်းပန်းဘာမှမလုပ်စေရဘူး။ဇနီးဖြစ်သူကိုရေတပုံးဝင်မကတ်ခိုင်းမင်းနဲ့အေးလောက်လေသူပဲလောက်ပြီးတော့စားဝင်နေရတဲ့လေငါးရှာကျွေးတယ်။မင်းတကကွန်ပြစ်သွားတယ်။သူဖမ်းလာတဲ့ငါးတွေကိုရွာထဲကမလုံတဲ့ဒေါ်ပိုင်းစင်တို့ကဖောက်တယ်ဆောက်မြူကြတယ်။ညနေပိုင်းပြန်လာတော့ညဘက်လာဆောက်မြူကြတယ်။မင်းဆော့ဆော့ရွာတွင်းမှာလှည့်ရောင်းကြတယ်။ဒါကြောင့်ရှာရသမျှငါးတွေကိုဝယ်သူကအစင်းတင်ဆောက်နေကြတယ်။ငါးရှာမထွက်ခင်မှာတော့မင်းတကနေလေတကအေးအညွန့်ဝယ်ခိုင်းတဲ့မြအေးအထွက်လူသမျှဝယ်ပေးပြီးတော့ပိုးတဲ့ငွေတွေကိုလည်းအေးအေးညွန့်ကိုပဲပေးထားတယ်။အေးအေးညွန့်ကလည်းထုံးစံမဖြတ်ဘူး။သူ့လက်ထဲမှာပတ်စံရှိပေမဲ့ဘယ်တော့မှဈေးထွက်မဝယ်ဘူး။ဒါကြောင့်အေးအေးညွန့်တို့လင်ရကန်ကောင်းပေါ်ပြတရွာလုံးမှာတရောက်မရှိဘူးလို့ကိုရမာရောရှိမှာပါချီကျူကြတယ်။အိမ်တော်သက်15နှစ်ပြည့်ရောက်ခဲ့ပြီ။အေးအေးညွန့်ကလည်းကလေးလေးယောက်ရခဲ့တယ်။အငယ်ဆုံးမင်းကလေးကအဖတ်မတင်ခဲ့ဘူး။ကျန်တဲ့ကလေး3ယောက်မှာအကြီးဆုံးကယောက်ျားလေးအငယ်နှစ်ယောက်ကမိန်းကလေးအားလုံးကျောင်းသားတွေဖြစ်ပြီးတော့ကလေးအားလုံးကဖခင်ဘက်ကိုလိုက်လို့ချောချောလေးတွေနဲ့ဖြစ်လာတယ်။ငါးရှာလို့ရတဲ့ပုစံကိုချွေတာတုံးရင်နဲ့ဇနီးအေးအေးညွန့်ကိုဆွဲကြိုလက်ကောက်နှကတ်တွေဝယ်ပြီးဆင်နိုင်တယ်။တမီးနှစ်ယောက်ကိုလည်းရွှေဆင်နိုင်ခဲ့တယ်။အားကိုယ်တို့အကျိုးပေးတန်ထားတယ်လို့ယူဆကြတယ်။မအေးညွန့်လည်းအသက်40ဒေါ်အေးညွန့်ကိုဖြစ်လာတယ်။အားကောင်ကိုနေတဲ့ဝေကျွေးကြောင့်ပဲစကားကမပြီးမသားနှကောင်းတန်ကအခုချိန်ထိပြောင်းမသွားဘူးသတ္တမိအားလုံးကိုယ်ရင်ကချုံရင်းသူတယောက်မှပါမလာဘူးမူဆိုးဝင်တယောက်ကွန်ပျူတာကနေပြင်းတဲ့နေဆိုရင်တော့အိမ်မှာမနေတတ်ဘူးငမြတဲ့တစ်ချောင်းဆွဲပြီးတော့ငါးမြထွက်တတ်တယ်တလကိုအနည်းဆုံး5ရက်တော့ငါးမြထွက်မှဖြစ်တယ်ဒီနေ့တော့လှေဝမ်းရေယုံနေတာကြောင့်ကုန်းမော်ကိုဆွဲတင်လိုက်ပြီးတော့ပုံညက်ကိုရေနံစီနဲ့နေပုံညက်အဟောင်းတွေကိုချစ်ထုတ်ပြီးတော့အစ်စ်ပြန်ပါထေးတယ်ပုံညက်6ရက်အတွက်လေကို2ရက်ခန့်ကုန်းမမှာထားရအောင်ပါ။ဒါကြောင့်နနက်စာစားပြီးကလေးကငစာထည့်ထားတဲ့ဘူးပလိုင်းလွယ်ပြီးတော့ငားမြမဲ့နေရာကိုထွက်ခဲ့တယ်။ဦးဇဝင်းတယောက်ငားမြတဲ့နေရာကတော့အရေးကောင်းကောင်းရတဲ့ရွာပြင်တင်ကျိုင်းဆက်မှာဖြစ်တယ်။တင်ကျိုင်းကရေတိုက်စားလို့ကုတချို့ကရေထဲပါကုန်ပြီ။ကန်းဆက်ချောင်းကပါနေမှာတော့ကုတချို့ရှိနေတယ်။ကုနှစ်ခန်းနဲ့ကျောင်းဆက်က1,000-2,000ခန့်သာကွာဝေးတယ်။ဒါကြောင့်မဲအဲ့ဒီကုတွေပေါ်မှာထားပြီးတော့ငါကိုစိတ်တညာများတယ်တခါတရံအဖို့မရှိဘူးတခါတရံတော့ရွာကတုန်တဲ့သူအဖို့ပါလာတတ်တယ်
သူ့လိုပဲငားများတဲ့သူတယောက်စားနှစ်ယောက်စားကတင်းကြိုင်းလေးအရှိအောက်မှာထိုင်ပြီးတော့ငားလာများကြတယ်။အဲ့ဒီကဥဆိုးဝင်းနဲ့တူကျော်မင်းဆိုတဲ့အသက်16နှစ်ခန့်ရှိတဲ့ကောင်လေးတယောက်ငားအတူများရင်ပါလာတယ်။ကိုကြိုက်တဲ့နေရာကိုရွေးပြီးတော့ငားထိုင်များကြတယ်။ဥဆိုးဝင်းကတော့ချောင်းဆက်နဲ့သုံးပေခန့်အကွာမှာရှိတဲ့ဂူဟောင်းတစ်လုံးပေါ်မှာထိုင်ပြီးငားများတယ်။ကျော်မင်းကချောင်းဆက်မှာပဲထိုင်ပြီးငားရှာတယ်။တယောက်နဲ့နှစ်ယောက်ပိန်90ခန့်กว่าပြီးတော့ထိုင်ကြတာ။17နှစ်ခန့်စပြီးထိုင်များနေကြရာနေ့တနားခန့်ကြတော့ဥဆိုးဝင်းတယောက်90ခန့်ဖတ်မိတယ်။ဥဆိုးကြီးငားပနဲ့ကောင်ရပြီလေ။အကြီးအသေးဆယ်ကောင်ရပြီကွာ။မင်းရောခြေနေကောင်းလား။ကျွန်တော်လဲဥဆိုးလောက်ပဲဗျ။ကျွန်တော်တို့ညနေ3နာရီမထိုးခင်ပြန်ရမယ်လေ။ဖြစ်လား။ဖြစ်တာပေါ့ကွာစောစောကငါဘတ်တကောင်ရေထဲပြန်ချသွားတယ်အတော်နာသွားတယ်ကွာအကောင်ကြီးမထင်ရင်တော့အားဆိုင်ပြီးဆွဲထုတ်လိုက်ပြဒါမှငါများချိန်မှာဆွဆွမြဲမြဲဝင်ညိနေမှာအဲ့လိုပြောပြီးတော့ငါဆက်များနေကြတယ်ဆယ်မိနစ်ခန့်ကြာတော့ဦးစိုးဝင်းရဲ့ငါများထဲမှာငါလာတွေ့နေတာကိုသိလိုက်တယ်လက်မှတ်ကင်ထားတဲ့ငါများတိုင်ရဲ့တုံ့ပြန်ချက်ကငါအကြီးကြီးလာတွေ့နေကြောင်းသိလိုက်တယ်ငါစားကိုမျိုးမချတဲ့ကြောင်းသိနေတဲ့အတွက်ငါများတဲ့ငုံမဆွတ်တုတ်သေးပဲအချင်းတွေကိုစောင့်နေတယ်စိတ်မရှိတော့တဲ့ငါကငါစားအကုန်ပစက်သေးကိုမျိုးချလိုက်ရင်တော့မိမိလက်မှာလက်မနှေးရန်တရိထားတယ်မျောနေထားတဲ့အချိန်ပဲမကြခင်မှာပဲစိတ်မရှိတော့တဲ့ငါကအစာကိုအားရပါရပဲဝါးမျိုးစားတောက်လိုက်တယ်အစာဝင်သွားပြီမဲကြိုးတက်လန့်ရှိနေတာကြောင့်အဝေးကိုရုံးကန်ထွက်ပြေးတယ်ကလာရောကွာငါများတဲ့ငုံအားကုန်ဆွတ်တုတ်လိုက်တဲ့ချိန်အနောက်ကိုအရှိန်လုံပြီးတော့ကိုယ်နှလုံးသားကိုပြလိုက်ကြသွားတယ်အာဟာဥဆုဥဆုကိုဘွားကအရှိန်လုံပြီးတော့ပြစ်ကြသွားတာပဲဘလို့လဲထားလို့ရရဲ့လားမရရင်အဲ့ဒီအတိုင်းနေကျွန်တော်လာပြီးတော့ဟာဟာထားနိုင်ပါတယ်ကောင်လေးရဒီလောက်တော့အပြော့ပါပဲလဲကြနေရကနေထားလာပြီးတော့ငမားတက်မှာမိနေတဲ့ငရက်တကောင်ကိုဖြုတ်လို့ပလိုင်းလေးကိုထည့်လိုက်တယ်ကောင်လေးငါပြန်တော့မယ်မင်းမပြန်သေးဘူးလားဥဆုပြန်ရင်ကျွန်တော်လည်းပြန်မယ်လေကိုဆိုဝင်ကငါများတဲ့ကိုတစ်ဖက်ကကင်ပြီးတော့ကြက်တစ်ဖက်ကပလိုင်းကိုကောက်ခံလိုက်တယ်။အာ။ဟင်ဥဆိုဘာဖြစ်သွားလို့လဲ။ဂူဘောကကြတာခါနေနေမြတ်သွားတယ်ထင်တယ်ကွာ။ဒါဆိုပလိုင်းနဲ့ငါများတိုင်ပြပြ။ကျွန်တော်ဝိုင်းတယ်ပြင်မယ်။အိမ်ကိုဖြည်းဖြည်းရှောက်ပြီးတော့ပြန်ရမယ်။ဥဆိုဝင်ရဲ့ဇက်တို့လေကုတ်တို့ကိုထိခိုက်သွားသေးတာ။မဖြစ်ပါဘူး။ဘာတွေးလို့လဲ။ဥဆိုလမ်းလျှောက်တာကဂုတ်ကပုတ်ဝင်နေတယ်လေ။ဂုတ်ပုတ်ဝင်နေတဲ့ပုံစံကြီးမသိပါဘူးကွာခါနေနေမြတ်သွားလို့ဖြစ်သွားတာလားမသိတာကဲဒါဆိုလဲကျွန်တော်တွဲသွားမယ်ကျော်မြင့်ရဲ့ကိုကြီးဆောင်းမမှုနဲ့ဥဆိုးဝင်းတယောက်အိမ်ကိုပြန်ရောက်လာတယ်ကျော်မြင့်လည်းဒေါ်အေးအေးညွန့်ကိုအကျိုးချောင်းရှင်းပြပြီးတော့ဥဆိုးဝင်းကိုထားခဲ့ကအိမ်ပြန်သွားတယ်မသေးကောင်းမပြောက်ကောင်းတော့ခါနိုင်ရင်လည်းပြုတ်စီလိမ့်မိမယ်အဝတ်စားရင်လဲလိုက်ရောအဲ့နောက်မှာတော့ဥဆိုးဝင်းကိုအိယာပေါ်လှည့်လိုက်တယ်ညနေ9နာရီခန့်ရောက်တော့အေးညောဘာချက်လဲငါခုကြောင့်နှက်ချက်ထားတယ်ငါထမင်းစားကျင်တယ်ကွာမိမိဘယောက်သွားလဲရှင်းအမေတမိအိမ်အောင်မှရှိတယ်လာအိမ်မတက်ခဲ့နင်းအဖေကိုထမင်းခုပေးလိုက်ထမင်းစားတော့မယ်တဲ့ငါကြောင့်နှက်သုံးကောင်နဲ့ထမင်းနှစ်ပကံစားပြီးတော့အဲ့ရပေါ်ပြန်လှည့်နေလိုက်တယ်စားမကောင်းဘူးလားအင်းကရင်တိတ်မတွေ့ဘူးဘာစားကျင်လဲပြောမနဲ့ချက်ကြည့်မယ်စိတ်ကလေးစားစားခြင်းနဲ့ရှင်ဘာပြောတယ်စိတ်ကလေးစားစားခြင်းနဲ့လို့ပြောတာကွာချက်ကြွေးအင်းရှင်စားခြင်းနဲ့ဆိုလဲကြွေးရမယ်ဒီနေ့တော့ရှင်ခါနာတတအောင်လို့အိတ်လိုက်အောင်အဲ့နောက်မှာတော့ဒေါ်အေးညွန်အင်းအောက်ကိုဆင်းခဲ့တယ်အဲ့နောက်မှာတော့ဒေါ်ခင်ဆင်းရဲ့အိမ်ကိုထွက်ခဲ့တယ်အမလာအိမ်မတက်အကူစိုးဝင်ခါနာတတသွားပြီလားထူးခြားပုံမရသေးပါဘူးတော့မေးစရာရှိလို့ညီမအိမ်ကိုကူလာတာကိစ္စရှိလို့လားမမေးစရာရှိလို့ပါအေးကိုစိုးဝင်းကစိတ်ကလေးစားစားခြင်းလို့တဲ့စိတ်ကလေးစားဆိုတာဘာကိုခေါ်တာလဲဟင်းဒိုးအမကတော့စမ်းမဲ့တော့ဦးစိုးဝင်းကြီးဝယ်ရှာပေးတဲ့ပစ္စည်းတွေကိုချိန်မွေးမိမလားလက်မွေးမိမလားနေခဲ့တာစိတ်ကလေးစားတော့မှမသိတဲ့ဖြစ်ပါလားညီပြောလဲခံရမှာပဲအေးငါကအိမ်တော်ကြကြတဲ့ကဈေးလည်းမရောက်ဘူးလေလူသမားကိုစိုးဝင်းဝယ်ပြီးနေတာဟင်းဆိုရင်တော့ငားနဲ့ငချောင်းနဲ့ပဲလုံးနဲ့လိုက်နေတာအမေသားချက်သားဝက်သားစိတ်သားကတော့တခါတခါအတယ်နဲ့ကြုံလုံးဝယ်လာခဲ့ရင်ချက်ပြုတ်စားတော့ရတယ်အေးစိတ်ကလေးစားချတော့စိတ်ကလေးစားဆိုတာ
စိတ်ရဲ့အသေးနှလုံးတွေကိုပြောတာဟိုလေစိတ်ဝမ်းနဲ့သွားလို့ပြောရင်လည်းဖြစ်ပါတယ်မသိပါဘူးအေးကိုစိုးဝင်းကစားချင်တယ်ဆိုလို့ပေါပေါရှာရှာပြောတယ်ထင်တာငါလည်းတုံးလိုက်တာအိုးဘယ်ဟုတ်ပါမလဲကိုမစားဘူးတော့လေအကော်တွေပဲသိပါမလဲဒါဆိုမနဲ့ညည်းသေးသွားဖို့ရှိလားအင်းသွားမယ်လေမနဲ့အိမ်မှာလူတော့သွားဝင်ရအောင်မယ်ဒါဆိုရင်တော့စိတ်ကလေးစားဝဲခဲ့ပြီးပါဦးမိမိကိုပတ်စံလာပေးခန့်လိုက်မယ်30သားလောက်ဆိုရင်တော့ရမယ်ထင်တယ်တအိမ်လုံးစားဖို့ဆိုရင်တော့50သားလောက်ဝဲပေါ့စားလို့ကောင်းလားဟာအမကလည်းကောင်းတာပေါ့ဒါဆို50သားဝဲခဲ့ပတ်စံလာပို့ခန့်လိုက်မယ်နောက်နေ့ရောက်တော့စိတ်ကလေးစား50သားကိုဥဆုံးဝင်တယောက်တည်းသာမနဲ့ညကောင်းအောင်စားလိုက်တယ်အမန်ကတော့တအိမ်သားလုံးစားရချက်ချင်းဖြစ်တယ်ဥဆုံးဝင်ကိုပထမဦးဆုံးကူးကျွေးလိုက်ရာဟင်းရောထမင်းပါတပကံပြီးတပကံတောင်းနေတာကြောင့်ညနေစာအတွက်ဟင်းတဝက်ကြောင်မနေ့ပြုတ်ယူရတယ်ညနေ၄နာရီခန့်မှာတော့ထမင်းစားတယ်ဆိုလို့ကျန်တဲ့ဟင်းရည်နဲ့ထမင်းကိုချကျွေးရတယ်အိမ်သားတွေကအဲ့ဒီကငပိရီတိုးစရာနေတာပြီးလိုက်တယ်စိတ်ကလေးစားစားပြီးတော့နောက်နေ့အတွက်အမဲသားစားချင်တယ်လို့ဆိုတယ်အမဲသားချက်ကျွေးပြန်တော့နောက်နေ့အတွက်အသားဟင်းတစ်မျိုးမှာပြန်တယ်အဲ့လိုအစားအသောက်တောင်းကျန်လာတဲ့အတွက်မိသားစုတွေအားလုံးမတင်ငါဖြစ်လာတယ်ထမင်းတစ်ခါစားရင်လည်းနှစ်ပကံသုံးပကံများစားတယ်အဲ့ရလဲလဲနေတဲ့ရက်ကတစ်ရက်နှစ်ရက်နဲ့ခါနာပြောက်မယ်လို့ထင်ထားပေမဲ့အခုတော့တစ်ပကံရှိပြီပြောက်တဲ့ပုံစံမပြဘူးအဲ့ရအတွင်းကနေမထပဲနဲ့လူမမာတယောက်လိုသာနေတယ်ထမင်းစားမယ်ဆိုတဲ့အခါမှာတော့ရှင်ရှင်ပြပြနဲ့ထပြီးစားတယ်အဲ့ရလဲလဲပြီးထတဲ့အခါမှာတော့ခါကုန်ပြီးဇက်ကပုတ်နေတယ်တော့အေးညွန်ကခါနာမပြောက်သေးဘူးလို့ထင်တာလူကလာဇက်ပုတ်နေပေမဲ့အစာစားတဲ့ခါမှာတော့ရှင်ရှင်ပြပြနေပဲယောဂတဲ့ပုံစံမဟုတ်တော့ဘူးအားရပါရစားတော့ပြီးတဲ့နောက်ပကံတိမ့်ပြီးသွားတာနဲ့လူမမာလိုပဲအိယာထဲမှာပြန်လှဲနေတယ်တရက်မှာတော့ဒေါ်အေးညွန့်ကိုချင်းအိမ်ကဒေါ်ခင်စိန်ကအိမ်ကိုခေါ်ပြီးတော့အမစိတ်မဆိုးနဲ့တော့အမရဲ့ယောက်ျားကတင်းကြိုင်းထဲမှာချော်လဲပြီးတော့ဖုံများဝင်နေတာလားနားလေတဲ့ဆရာတယောက်ကိုပိတ်ပြီးတော့ဖြားကြည့်ပါလားအင်းသူထမင်းတွေခင်းနေစားထောက်တာပုံမှန်မဟုတ်တော့လေကစိတ်ထဲမှာမတင်ငါဖြစ်နေတာညီယောက်ျားမဆရာကောင်းကောင်းဆက်တယ်ရှိရင်ပင်ခိုင်းပြပါလားအဲ့ဒီချိန်မှာဒေါ်အေးညွန့်ရဲ့အမယောက်ျားဥအောင်တင်ဝင်လာပြီးတော့ဒေါ်ခင်စိန်တို့အရှိကုတ်ပြမှာထိုင်နေအကိုကြီးခဏနော်ဟဲ့ဘယ်လိုလဲစိုးဝင်တက်တာရဲ့လားငါနေ့ရင်ကိုလာကြည့်တာတက်တာလားမတက်တာလားတော့မဝေခက်တာပါဘကိုကြီးရာတစ်ချိန်လုံးအိပ်ရပုံမှာပဲစားချိန်ကျမှစားတယ်စားတဲ့ဟင်ကလည်းအမေသားချက်တာစိတ်တာဟုတ်တာတစ်နှစ်တစ်မျိုးကိုချက်ခိုင်းနေတာချက်တဲ့မြတ်သူပဲစားပြစ်တာဟင်းကြံသေးတယ်ဆိုတာလေသူသိတာပဲဟင်းကြံလို့ညာရောက်ရင်နင်တို့ဟင်းချက်တာလည်းမဟုတ်လားငါ့ကိုသွားထည့်ပေးဆိုပြီးထမင်းစားတယ်တညမှာအဲ့ချင်အောင်ဆောင်နေတော့မိဖို့လည်းဝင်သွားပြီးတော့ဟင်းတွေစားနေတာချောင်းဟန့်တယ်လည်းပြေးလိုက်ရောပြန်လာပြီးတော့အိပ်ရထဲမှာအသာလေးဝင်အိပ်နေတာဒါဆိုရင်တော့နင့်ယောက်ျားမဖုတ်ဝင်နေပြီနဲ့တူတယ်။ကျမလည်းမတင်ကဘူး။ကိုဘွားကကြပြီးကလေးကအဲ့ရထဲမှာလဲနေတာ။အခုထိပြန်မကောင်းတော့ဘူး။နေ ਉ ဒီယောဂမျိုးကိုကုသနိုင်တဲ့ဆရာတယောက်ငါသိတယ်။ပန်းတန်တော်ကိုတွားရမယ်။အဲ့ဒီဆရာနာမည်ကဆရာဦးထက်အောင်ရှိုင်းနဲ့ပန်းတန်တော်မှာနေတယ်။ငါညနေတွားလိုက်မယ်။ဟိုမှာညအိပ်ပြီးတော့မနေ့ဆရာပြင်ပြီးပြန်ခဲ့မယ်။အဲ့ဒီဆရာကိုမပပအောင်ပြင်ခဲ့ပါကိုကြီး။စိတ်ချပါဆရာမတွေ့လဲတွေ့အောင်ဆောင်ပြီးတော့ပြင်ပြီးပြန်ခဲ့မယ်။ဒါဆိုငါနင်တို့အိမ်မကိုမတက်တော့ဘူးနော်။ညနေငါပတ်တနော်ကိုတွားလိုက်မယ်။ဟုတ်ကဲ့။ဥအောင်တင်ထွက်သွားပြီးတဲ့နောက်ဒေါ်အေးအေးညုံလည်းဒေါ်ခင်ဆိုင်ရဲ့အိမ်ကနေပြန်လာခဲ့တယ်။ဥအောင်တင်နဲ့တူပန်းတနော်ကပယောဂကုတဲ့ဆရာထက်အောင်ဆိုင်တို့နေကင်းတနားရီကမှရောက်လာတယ်။ဒေါ်အေးညုံရဲ့အိမ်ကိုတခါလေးလိုက်ခဲ့တာ။အိမ်ရောက်မှတော့ဒေါ်အေးအေးညုံနဲ့တားသမီးတွေစကားထိုင်ပြောနေကြတယ်။ဟော။သမီးတို့ဘာကြီးနဲ့တူဆရာကြီးပါလာပြီ။ကိုပြစ်ပေါ်ကဆင်းပြီးတော့အိမ်မကိုတခါတည်းကြွပါဆရာ။စိုးဝင်းပါလုံးနေလဲအဲ့ရပဲလား။သူအိမ်နေတဲ့ကိုကြီး။အားလုံးကိုပြစ်မှာပဲထိုင်ကြပါ။ဆရာအိမ်မောတက်ပြီးတော့အကိတ်ခတ်လိုက်အောင်မယ်။ဆရာထောင်ဆိုင်ကအိမ်မောကိုလှေကားပေါ်ခြေထံမကြောင်းနင်းတိုင်နေတဲ့အိမ်နေတဲ့လူနာဦးစိုးဝင်းကိုအသေးချအကိတ်ခတ်ကြည့်လိုက်တယ်။ဆရာရောက်နေတာကိုဦးစိုးဝင်းခန္ဓာကိုယ်ကတွယ်ကပ်နေတဲ့ဖူကာသိပုံရတယ်။ခြေတံမကြောက်အောင်တက်ခဲ့ပေမဲ့သူ့သိချောင်ကိုအတန်ပြုတ်တယ်။အင်းငါထင်ထားတဲ့အတိုင်းမှန်နေပြီ။ဆရာထအောင်ဆိုင်အိမ်ပေါ်ကနေပြန်ဆင်းလာတယ်။
လူနာအသက်ရှိသေးတယ်သိကံကောင်းတယ်ဒီကပားကောင်ညံများတဲ့ကောင်းပဲကြာရင်လူနာလုံးမပါတော့မှာဆရာလည်းဥအောင်တင်ရှင်းပြထားတာကြောင့်ဦးစိုးဝင်အခုလိုအိပ်ရာတွေလဲတဲ့ကြောင်းကိုအဆုံးလင်းသိထားပြီဖြစ်တယ်ဆရာကဲပါဆရာကိုအပ်ပါတယ်တင်းကြီးကတရေတကောင်ကသူ့ခန္ဓာမှာပိုးကပ်ပြီးတော့အစာတွေကိုကတ်စားနေတာသူ့ကိုနှင်ထုတ်ရင်လူနာရဲ့အသက်ကိုနှုတ်သွားမှဆိုရင်ရတယ်လို့တခြားလူတွေကိုလည်းဒုက္ခပေးလိုက်လိမ့်မယ်ဒီတော့လူနာလေးအန္တရာယ်ကင်းအောင်သူ့ကိုအုပ်ချုပ်တဲ့သူစွာပြီးတော့ပြန်ခေါ်ဖို့တောင်းပန်ရမယ်သူ့ကိုအုပ်ချုပ်တာဘာလို့လဲဆရာကြီးတင်းကြီးတွေကိုပိုင်စားရလို့အုပ်ချုပ်နေတယ်မဖဲပါလေသူ့ရဲ့တင်းကြီးကနေပြီးတော့လူတွေကိုဒုက္ခလိုက်ပြီးတော့ပေးနေတဲ့အကြောင်းမဖဲပါကိုတိုင်ရမယ်သူ့ဆုံးမှပြီးတော့ပြန်ခေါ်လိမ့်မယ်ကိုတွေဘာမှလှုပ်ဆရာမလို့ဘူးသူ့ဟာလည်းသူပြီးသွားလိမ့်မယ်ဦးစိုးဝင်းကိုဒီနေ့ပိုင်းချက်ကျွေးထားလေမနက်ကအမဲသားဝက်ပြီးတော့ချက်ကျွေးထားတယ်တော်ဝက်ကညသာချမ်းသာတယ်ဒါဆိုအမဲကလေးစားဖြစ်ဖြစ်အမဲသားပဲဖြစ်ဖြစ်အခုညနေပိုင်းဝက်ချက်ပေးနိုင်မလားဟုတ်ကဲ့ရအောင်ဝက်ချက်ပေးပါမယ်ဟဲ့အေးညွန့်နှုတ်သမီးကိုဈေးလွှတ်လိုက်ညနေ3နာရီဆိုဈေးပြန်ဖွင့်ပြီဟုတ်ကဲ့သမီးသွားလိုက်မယ်ပပဆရာကသူ့ဝယ်စေခြင်းနဲ့အလေးချိန်ကိုတေချာစွာမှားလိုက်တယ်အမဲသားနဲ့ကလေးစားနှမျိုးပေါင်းကို50တာဝယ်ထမင်းကိုနှုတ်စီဘူးနှလုံးချက်အဲ့နောက်မှာတော့ဥအောင်တင်းပါဝင်ဒေါ်အေးညွန့်တို့ကိုည၈နာရီကျော်ရင်တော့ဥအောင်တင်းရဲ့ကြောက်ရဲနှက်ဝင်တဲ့တယောက်ရဲ့တင်းညာလေးကိုသွားကြမယ်နှက်ဝင်တဲ့ကိုအကျိုးကြောင့်ပြပြထားရဥအောင်တင်းလိုက်ရဲတယ်မဟုတ်လားဟာဆရာပါနေမှာပဲလိုက်ရဲတယ်ဟင်းချိုင်ဒီအိမ်မှာမချက်နဲ့တော့ဟုတ်ကဲ့ချင်းင်းကမက်ခင်ဆိုင်တို့အိမ်မှာသွားချက်လိုက်ပါမယ်အားလုံးစီစဉ်ပြီးတော့ည၈နာရီရောက်တော့ဆရာထအောင်ဆိုင်ဥဆောင်ပြီးတော့တင်ញိုင်းကိုသွားကြတယ်တင်ញိုင်းတွင်းကိုရောက်တော့ဆရာကပါလာတဲ့ထမင်းအမဲသားဟင်းရောင်တွေနဲ့ရေစလိတ်တွေကိုကူတလုံးပေါ်ကိုတင်လိုက်တယ်နောက်ဝင်တဲ့ကိုကူရဲ့ဘေးနားမှာထိုင်ခိုင်းလိုက်တယ်ဆရာရဲ့အောင်မြင်တဲ့တန်နဲ့တင်ញိုင်းပေါင်းကိုအစိုးရပါတော့တင်ញိုင်းတို့ရဲ့အရှင်အမင်းမဖဲဝါရောက်ရရက်ရှိတဲ့နေရာကနေဒီနေရာကိုအရောက်လာပြီးတော့စားတောက်ခွက်ရတွေကိုတုံးဆောင်ပါအမင်းမဖဲဝါကြောက်ရောက်တုံးဆောင်ပါစကားဆုံးတာနဲ့နတ်ဝင်တွေကတုံုံကြီးဖြစ်ပြီးတော့ဂူပါခုံတက်တယ်။ငါလာပြီဟိတ်ဆိုပြီးတော့အတန်နဲ့တူကောင်းတယ်ငါစားမယ်။ထမင်းနဲ့ဟင်းတွေကိုအားရပါရစားတော့တယ်။အဲ့ချိန်မှာနတ်ဝင်တွေမျက်နှာကခက်တံမာကျောနေတယ်။ပလုတ်ပလောင်ဆိုင်နဲ့ကောင်းကန်နေတဲ့ခါမှာတော့ကဲပြောစမ်းငါစားရင်လည်းနားထောင်မယ်။ဘာကိစ္စနဲ့လာကြတာလဲ။ဒီလိုပါအမေရဲ့ပိုင်နဲ့ကတရေတကောင်ဒီရွာသားဥဆုံးဝင်းခဏကောမှာဝင်ရောက်ပိုးကနေပြီးတော့လူကိုဒုက္ခပေးနေတဲ့ကြောင်းအမေကိုလာတိုင်ရတာပါအမေပြန်ခေါ်ပြီးတော့ဆုံးမပေးပါဒီကိစ္စကငါမသိလိုက်ဘူးငါလည်းဟိုတင်းကြိုင်းကိုသွားဒီတင်းကြိုင်းလာနဲ့ငါမရှိတော့ဒီကောင်ခိုးကပ်ပါသွားတာနေစမ်းငါကြည့်စမ်းမယ်အမေဟိုတစ်ပင်မှာနေခိုင်းရတဲ့တရေကုပ်ပူပါလားတိတ်ပြီးအတင်းရဲနေတာပေါ့နော်တက်ခေါက်တန်ကြီးကြေလောင်စွာမပေးဝပိုးဝင်ထားတဲ့နဲ့ဝင်တဲ့ပစက်ကနေထပေါ်လာတယ်ရေဖလားခွက်တဲ့ကရေကိုအမေမဖဲဝါမောတော့လိုက်ပြီးတော့ဆရာထအောင်ဆိုင်ကိုဖလားကိုကမ်းပေးတယ်ယော့ဒီရေခွက်တဲ့ကရေလက်ကြံကိုအဲ့ဒီလူမမကိုတိုက်လိုက်ငါတောက်ခိုင်းတဲ့ရေကိုသူ့မငင်းဆောင်ဝင်ပဲတောက်လိုက်မယ်ဒါဆိုဒီကောင်လူမမစီမှာခိုးကပ်မနေဝင်တော့ပဲနဲ့ထွက်ခွာသွားပြီးလိမ့်မယ်ကဲကဲကဲမင်းတို့လည်းတာဝန်ကြီးတယ်လို့ငါဘက်ကလည်းတာဝန်ကြီးရမယ်ဒီကောင်ပြန်ရောက်မှာပဲငါဆုံးမှာမယ်နေကြောငါမှားစရာရှိသေးတယ်မင်းတို့ရဲ့လူနာကလည်းတည်ပြီးတော့အာကုတုများတဲ့ကောင်လူမှန်တိခဲ့ကြတဲ့ကအာကုတုလုပ်ကိုတဆိုင်မမလှုပ်လာတဲ့ကောင်အသက်ရှိရှိနေချင်းသေးရင်တော့တန်ငါလုပ်ကိုစွန့်လို့ပြောငါမှလိုက်တယ်လို့ပြောတန်ငါလုပ်ကိုဆက်လုပ်အောင်မယ်ဆိုရင်တော့သူ့အတွက်ငါတင်းကြီးမှာတစ်ပင်တစ်ပင်ခြံထားပေးမယ်လို့ပြောလိုက်ကဲငါသွားမယ်အမေမဖဲဝါကသွားတော့မပြင်ပြီးမှဆုံးမစကားပြောတယ်ပြီးရင်တော့မှတော့နတ်ဝင်တဲ့ခန္ဓာကိုယ်ကနေထွက်သွားတယ်။မကြခင်မှာပဲအိမ်ကိုပြန်ရောက်လာကြတယ်။အဲ့ဒီချိန်အိမ်မှာဦးစိုးဝင်းကိုပူကတ်နေတဲ့တေရဲကိုပူကထမင်းကြံဟင်းကြံတွေကိုတောင်းစားနေတဲ့အချိန်အိမ်မှာရောက်လာတဲ့ဆရာကကဲထမင်းမြန်စားကွာမင်းတို့ကဘာတွေလဲငါတို့မင်းစီကိုလာခဲ့တာမင်းစားလို့ဝပြီလားစားပြီပြီငါအိတ်မလို့ငါ့ကိုလာမနှောက်ရှင်းနဲ့မအိတ်ခင်ထမင်းစားပြီပြီဆိုတော့ရေတောက်ချအောင်မှာပေါ့ငါမင်းကိုရေတိုက်မလို့ငါအစာစားပြီးရင်ဘယ်တော့မှရေမတောက်ဘူးအခုတောက်ရမယ်မတောက်လို့မရဘူးမတောက်ဘူးကွာဆရာထအောင်ဆိုင်က
အသေးချပင်ပြားတဲ့တံဖလားကိုရှေ့ကိုချပစ်လိုက်တယ်။ဦးစိုးဝင်ကဖလားကိုစိုက်ကြည့်ပြီးတော့မျက်နှာတစ်ချက်ပြတ်သွားတယ်။ဘယ်ကရည်လဲ။မင်းရဲ့သခင်မကြီးပြေးလိုက်တဲ့ရည်။ဘာ။ဟုတ်တယ်။မင်းတို့ရဲ့သခင်မမဖဲဝါကတိုက်ခိုင်းလိုက်တာ။ယော့အခုတော့မဖဲဝါကမတောက်လို့မရဘူးလေ။ယော့။မဖဲဝါဆိုတာနဲ့မျက်နှာသေးသွားပြီးတော့ရေကွက်ကိုလှမ်းယူပြီးတောက်လိုက်တယ်။ပြီးတော့တဟောနဲ့ပဲအသင့်ဆောင်လာတဲ့လင်မန်းကိုဦးစုံရဲ့မျက်နှာအောက်ကိုအသင့်ထိုးခံပေးလိုက်တယ်။လင်မန်းတွေကိုအန်ချတယ်။အစာရီထဲမှာလက်တန်းရဲ့ပုတ်တင်ညပေါက်ကလေးတစ်ကောင်ပါလာတာကိုတွေ့လိုက်ရတယ်။ဒီကောင်ကိုစုံဝင်းကူဘောကလည်းအကြနာလူပါဇက်ကအော်လိုက်တဲ့ချိန်ကူဘောမှာကတ်နေတဲ့ပုတ်တင်ညအကောင်ပေါက်လေးကိုပိုးကတ်ပြီးတော့ပါဇက်ထဲကိုခိုးဝင်လို့ကတ်စားနေတာ။ကဲမင်းတို့ရဲ့တခင်မမဖြစ်ဝမိန်နဲ့တင်နေခဲ့တဲ့အပင်စီကိုအမြန်ပြန်ခဲ့ပါတဲ့ဟိုမှာမဖြစ်ဝခေါ်နေတယ်။အမြန်ပြန်တော့ဆရာကအဲ့လိုပြောလိုက်တာနဲ့ဦးစုံဝင်းနဲ့သတိမိတယ်လို့လဲချသွားတယ်။ဦးအောင်တဲ့တောက်ရည်တန်တန်တစ်ခွက်ကိုတောင်းပေးပါ။ရေခွက်ရောက်လာတာနဲ့ဆရာထောက်အောင်ဆိုင်လဲဖျားစင်ရှိမှမျက်နှာပြုတ်ပြီးတော့ဖျားအာယုံပြုတ်ကရေကိုမတ်မှုတ်တယ်။ပြီးရနောက်မှာတော့ရေနဲ့တောက်လိုက်တယ်။မကြခင်မှာပဲဦးစုံဝင်းတရအကောင်ပကတိကိုထထိုင်ဖြစ်သွားတယ်။ဟာကိုစိုးဝင်းနေကောင်းသွားပြီ။ဒေါ်အေးညွန့်ရဲ့နှကောင်းတန်ပါတဲ့အတန်အော်ကြီးကအားလုံးတန်တွေကိုဖုံးလန်းသွားတယ်။အဲနောက်မှာတော့ဦးစိုးဝင်းလည်းအမေမဖဲဝါမှားလိုက်တဲ့အတိုင်းအတိတ်တရားတွေရပြီးတော့တန်ငါလုတ်ကိုယာတပ်ပံဆွန့်ပြစ်လိုက်ပါတော့တယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့မဖဲဝါရဲ့တောက်ခေါက်တန်းဆွဲစရံလေးဒီမှာနေပြီးဆုံးပါပြီ။နားထောင်သူမိတ်ဆွေများလည်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ။